လည်းမှာပူးကြောင်းအုပ်ကြီးတစ်ခုရှိတယ်။များစွာသောအမျိုးသားလူငယ်တွေကဗုဒ္ဓဘာသာကိုသင်ယူကျင်းတာကြောင့်အဲ့ဒီကျောင်းကကျောင်းနှံဆရာတော်ရှိမှလာရောက်ပြီးသင်ထားကြတယ်။တရက်မှာတော့ဆရာတော်ကသူ့ရဲ့တပည့်တွေကိုအကုန်ခေါ်ပြီးဇူခိုင်းလိုက်တယ်။ကျောင်းသားတွေအကုန်လုံးရောက်လာတဲ့အခါဆရာတော်ကစကားဆပြီးတော့ပြောလိုက်တယ်။ငါ့ရဲ့ကျောင်းသားတို့အခုဆရာတော်ကအသက်ကြီးလာပြီ။ဒါကြောင့်ဒီကျောင်းအတွက်ဇယိတ်ကိုလောင်းငှအောင်မရှာနိုင်တော့ဘူး။ငါကမင်းတို့ကိုပိုက်ဆံအတွက်လုံးလို့ရမယ်။ပိုက်ဆံရှာရမယ်ဆိုပြီးတော့မတင်ပြခဲ့ဘူး။ဒါပေမဲ့ဒီကျောင်းကိုဆက်ပြီးဖွင့်ဖို့အတွက်ပိုက်ဆံလိုလာပြီ။ဒီကျောင်းကိုဆက်ဖွင့်ဖို့ဆိုရင်ငါတို့ကပိုက်ဆံရှိဖို့လိုအပ်တယ်။ကျောင်းသားတွေအကုန်လုံးအံ့ဩသွားကြတယ်။ဆရာတော်ကဆက်ပြောတယ်။မင်းတို့သိတဲ့အတိုင်းပဲဒီမျိုးနဲ့မျိုးရဲ့အနီးအနားမှာပိုက်ဆံချမ်းသာတဲ့လူတွေတော်တော်များများနေကြတယ်။ငါမင်းတို့ကိုကောင်းလို့မြူတဲ့ကိုသွားပြီးဒီလူချမ်းသာတွေနောက်ကောင်လိုက်စီခြင်းနဲ့လမ်းပေါ်ရောက်ရင်ဘယ်သူကမှမကြည့်ဘူးဘယ်သူကမှမမြင်ဘူးဆိုရင်သူတို့စီကနေခုလာခဲ့ပါမင်းတို့အားလုံးပြောသလိုလှုပ်လာခဲ့မယ်ဆိုရင်ဒီเจ้าကိုဆော့ဖင်းဖို့အတွက်ပတ်စံရမယ်ဆရာတော်စကားပြောပြီးတဲ့နောက်မှာเจ้าသားတွေအကုန်လုံးစီကစကားအတန်တန်နဲ့ထွက်လာခဲ့တယ်ဒါပေမဲ့ဆရာသင်ပေးထားတာကတပားသူတွေကနေမခိုးရဘူးလို့တင်ပြပေးထားခဲ့တယ်လေခိုးတယ်ဆိုတာမမှားတယ်လို့ဆရာကိုယ်တိုင်တင်နာပေးခဲ့တယ်လေဆရာတော်ကပြပြခဲ့တယ်ဟုတ်တယ်ငါပြောခဲ့တယ်တကယ်လိုအပ်မှာမဟုတ်ဘဲနဲ့ခိုးယူတယ်ဆိုတာကမှားတယ်မကောင်းတဲ့အပြုတ်မှုတစ်ခုပဲတစ်ခုကိုသတိရပါမင်းတို့ခိုးယူနေတဲ့အချိန်မှာတယောက်ယောက်ကညင်ညင်မလုံးနဲ့ဘသူကမှမမြင်ဘူးဆိုရင်ခိုးယူခဲ့ပါငါပြောတာနားလည်လားကျောင်းသားတွေအကုန်လုံးကဟုတ်ခဲ့ပါဆရာကျောင်းသားတွေကပြပြခဲ့ပေမဲ့လည်းတယောက်ကတယောက်ဆိတ်လို့ရှားစွာနဲ့ကြည့်နေကြတယ်သူတို့တွေရဲ့အတွေ့အကြုံမှာတော့သူတို့ရဲ့ဆရာမဖြစ်သွားတာလေ။ဘာကြောင့်လူတွေစီကနေခိုးယူဖို့ပြောရလဲဆိုတာကိုတွေ့နေကြပြီမဲ့။ဘသူကမှဘာမှမပြောခဲ့ပါဘူး။ဆရာကဆက်ပြောလိုက်တယ်။အခုတော့မင်းတို့အကုန်သွားကြ။နောက်ပြီးမှတ်ထားနော်။မင်းတို့ယူနေတဲ့အချိန်မှာဘသူကမှမြင်လို့မရဘူး။တဖြည်းဖြည်းနဲ့အောင်းသားငယ်လေးတွေကနေရာကနေထပြီးဘုံကြောင်ဝင်းလေးကနေထွက်လာကြတယ်။ဆရာတော်လည်းထပြီးသူ့ရဲ့အောင်းသားတွေထွက်သွားတာကိုကြည့်နေလိုက်တယ်။ဆရာတော်ကျောင်းဆောင်တဲ့ကိုပြန်ရောက်နေတဲ့အခါအခန်းရံတောက်မှာတိတ်ဆိတ်စွာနဲ့ရက်နေတဲ့ကောင်းကြီးတယောက်ကိုတွေ့လိုက်တယ်။မင်းဘာကြောင့်တခြားသူတွေနဲ့လိုက်မသွားရတာလဲ။ဘာလို့ရဲ့ကျောင်းကမကဲတင်ခြင်းဘူးလား။ဆရာတော်ကမေးလိုက်တယ်။ကျွန်တော်ကဲတင်ခြင်းပါတယ်။ကျောင်းသားလေးကတင်ခြင်းစွာနဲ့ပြန်ပြေးလိုက်တယ်။ကျွန်တော်တို့ကမမြင်အောင်ခိုးယူရမယ်လို့ဆရာတော်ကပြောတယ်။ဒါပေမဲ့ကဘာပေါ်မှာမမြင်မဲလို့လို့ရတဲ့အလုပ်တစ်ခုမှမရှိပါဘူး။ဘသူကမှမမြင်ဘူးဆိုပေမဲ့ကိုကျွန်တော်ကိုယ်တိုင်ကျွန်တော်ကိုမြင်နေရမှာပါ။ဒီတော့ကိုယ်တိုင်မြင်နေရတာကိုဘယ်လိုလုပ်ပြီးခိုးယူမှာလဲ။ကျောင်းသားလေးကအေးဆေးစွာနဲ့ပြန်ပြောခဲ့တယ်။တော်တယ်၊အရန်တော်တယ်။ဒီသင်ကန်းစာကငါမင်းတို့အားလုံးကိုယူစေခြင်းနဲ့သင်ယူစေခြင်းနဲ့သင်ကန်းစာပဲ။ဒါပေမဲ့မင်းတယောက်တည်းပဲမြင်နိုင်တယ်။ဆရာတော်ကအပြင်ကိုထွက်သွားတဲ့လူတွေအကုန်လုံးကိုပြန်လာခဲ့ဖို့ကိုကျောင်းသားလေးကိုပြောခိုင်းလိုက်တယ်။ကျောင်းသားလေးကတေးထွက်သွားလိုက်ပြီးဦးနှင်းကျောင်းနဲ့မလန်းမကန်မှာမလုပ်ရမလဲဆိုတာမသိတဲ့စိတ်လုံချစွာနဲ့ဆူယုံနေတဲ့သူ့ရဲ့တငယ်ချင်းတွေကိုတွေ့လိုက်တယ်။ကျောင်းသားတွေအကုန်လုံးပြန်ရောက်လာတော့ဆရာတော်ကရှင်းပြတယ်။အဲ့ဒီတော့မှကျောင်းသားတွေအကုန်လုံးကနားလည်သွားခဲ့တယ်။ကျွန်တော်တို့ရဲ့ဘဝမှာလည်းတခါတလေကျွန်တော်တို့ကိုဘသူကမှမကြည့်ဘူးထင်ပြီးအမားတစ်ခုခုကိုလုံမိနေကြပြီမဲ့ကျွန်တော်တို့ဘာလို့လို့ကျွန်တော်တို့ရဲ့လုံရက်တိုင်းကိုတိတ်တဆိတ်စွာစောင့်ကြည့်နေတဲ့ကိုယ်ပိုင်အစိပ်ပိုင်းတစ်ခုစီအငြင်းရှိနေတဲ့ဆိုတာကိုကျွန်တော်တို့တွေမေ့နေကြလိမ့်မယ်။အဲ့ဒီအစိပ်ပိုင်းကကျွန်တော်တို့ရဲ့အတွင်းစိတ်ပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့အတွင်းစိတ်ကကျွန်တော်တို့ကိုအငြင်းစောင့်ကြည့်နေပါတယ်။ဘယ်အရာကမှန်တယ်၊ဘယ်အရာကမှားတယ်ဆိုတာကိုလည်းအငြင်းသိနေပါတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့အတွင်းစိတ်ကသေချာနားထောင်လိုက်မယ်ဆိုရင်ဘဝအတွက်လမ်းညွှန်မှုတစ်ခုဖြစ်လာနိုင်ပါတယ်။တခုခုအမှားလုပ်မိပြီးဘယ်သူကမှမသိအောင်လျှော့ထားပေမဲ့လည်းကျွန်တော်တို့ရဲ့အတွင်းစိတ်ကအမြဲမြင်နေရပါတယ်သိနေရပါတယ်။ကောင်းတဲ့အရာကိုလုံးမိတဲ့ဆိုရင်တောင်ပဲကျွန်တော်တို့ရဲ့အတွင်းစိတ်ကမြင်နေသိနေပါတယ်။ကျွန်တော်တို့ရဲ့အတွင်းစိတ်ကကျွန်တော်တို့ရဲ့လုံးရက်တွေနဲ့ကံတရားတိုင်းကိုအမြဲသက်တည်ပြနေပါတယ်။ကျွန်တော်တို့ရဲ့ဘဝမှာအများသောအားဖြင့်ခြင်းနဲ့ချက်ထက်ရောက်ပြီးဘာလုံးမှမသိတဲ့အချိန်တွေများစွာရှိတတ်ပါတယ်။အဲဒီလိုအချိန်တွေမျိုးမှာကြုံလာရတဲ့အခါကျွန်တော်တို့ရဲ့အတွင်းစိတ်ကိုသင်ချာနားလည်အောင်နားထောင်လိုက်မယ်ဆိုရင်ကျွန်တော်တို့ဘာလို့သိနေဆိုတာကိုသိလာပါလိမ့်မယ်။လုံရက်တစ်ခုခုကိုလုံးထက်အခါအမားအမှန်ကိုကြိုသိတဲ့စိတ်ကကျွန်တော်တို့ကိုပြပြပါလေ။အဲ့ဒါကိုဘယူရဆိုင်နဲ့နားထောင်ပြီးစိတ်ထဲကစိုးရိမ်မှုတွေအတိုင်းလုံးလိုက်မယ်ဆိုရင်ဘယ်တော့မှအမားကိုလုံးလို့မရပါဘူး။တခါတရံမှကျွန်တော်တို့တွေလုံနေတဲ့လုံရက်တွေကမှန်မှန်တည်တယ်။ဒါပေမဲ့အဲ့ဒီအမားကိုမရက်ဖဲဆက်လုံနေမယ်ဆိုရင်နောင်ကြမှနောင်တဆိုတာမျိုးရကြပါလေ။နောက်ပြီးကိုလုံနေရတဲ့လုံရက်ကကောင်းတယ်။ကိုကိုယ်တိုင်လည်းပျော်ရွှင်နေရတယ်ဆိုတာမျိုးကြုံမှုကြပါပါ။ဒါကကျွန်တော်တို့ရဲ့အတွင်းကစိတ်ပြောရမယ်ဆိုရင်မသိစိတ်ကပြပြနေတဲ့တသက်တွေလိုပဲဖြစ်ပါလေ။
ကောင်းသည့်ဖြစ်စေဆိုးသည့်ဖြစ်စေကျွန်တော်တို့ရဲ့အတွင်းစိတ်ကိုလှည့်လို့ရှုလိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့စိတ်ကအမှားအမှန်ကိုခွဲခြားလှုပ်ဆောင်မှုတွေရပ်တန့်သွားနိုင်ပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့အတွင်းစိတ်လေးတွေကိုတရားနာထောင်ပြီးနားလည်အောင်စူးစမ်းပြီးအမှားအမှန်တွေကိုကောင်းကောင်းခွဲခြားသိမြင်နိုင်တဲ့လူတွေဖြစ်ပြီးတော့အမျိုးမျိုးသောအောင်မြင်မှုတွေနဲ့တော်ရှင်မှုတွေကိုရည်ရွယ်နိုင်ပါစေလို့ဆုတောင်းလိုက်ပါတယ်။